အားလုံးပဲမင်္ဂလာပါဒီနေ့ပြောပြပေးခြင်းတဲ့ဗီဒီယိုရဲ့အကြောင်းအလေးကတော့ SketchUp အတွက် video runner တွေအသုံးပြုပြီးတော့ frame ချိန်လေးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ frame အရင်ဆုံးစချိန်မှာဖြစ်တဲ့အတွက်ကြောင့်ဘာလို့လဲဆိုတော့ position camera tool လေးလိုအပ်ပါတယ်ဒါကြောင့်တကယ်လို့ဒီ position camera tool ကိုရှာလို့မတွေ့ဘူးဆိုကျွန်တော်တို့ view တွေက tools bar ထဲမှာcamera tool ဆိုပြီးရှိပါတယ်ဒီမှာပါဒါလေးကို click ပေးလိုက်တော့ camera tools တွေရောသူ့လိုတဲ့ဟာလေးပဲပေါ်လာပါတယ်ကျွန်တော်ကအဲ့ဒါကြီးမလိုချင်လို့ကျွန်တော် large tool set ကိုယူထားပါတယ်เนาะအဲ့တော့ပြန် close လုပ်လိုက်ပါမယ်ပြီးသွားရင် position camera tool ကို click ချက်ပေးမယ်အဲ့တော့ကျွန်တော်ဒီဘက်မှာအတိုင်းအတာမှာပေါ်လာတာ9ပေ6လက်မဆိုပြီးတော့ပေါ်လာပါတယ်အဲ့တော့ဘာလဲဆိုကျွန်တော်ဥပမာဒီပေါ် click လိုက်မယ်ဆိုပါစို့ဒီမျက်နှာပြင်ရဲ့အပေါ်9ပေ6လက်မမှာကျွန်တော်တို့သွားတည်ရှိမယ်လို့တစ်ခုထပ်ထည့်တာ update ကကျွန်တော်ဒီမှာပြင်မယ်ပေါ့အခုဆိုရင်ဒီ6ပေကနေမှာကျွန်တော်9ပေပြင်တာတို့10ပေပြင်တာတို့9ပေကိုပြန် short တာတို့ဆိုရင်ဒီ short တဲ့ setting အတိုင်းပြန်ပြီးတော့ဒီ scene မှာ update ဖြစ်နေစေဖို့ update ကိုထပ်နှိပ်ပေးရတာပါနောက်တစ်ခု rename ကကြတော့နာမည်ပေးတာပါ delete ကတော့ဖြတ်တာပါ play animation ကြကျွန်တော်ဒီ animation တွေအခုကျွန်တော် scene နှစ်ခုပဲရှိရတဲ့အတွက်ကြောင့်သူက scene နှစ်ခုပဲရွေးလေးရမှာဖြစ်ပါတယ်ပြီးအောက်က scene ကကြတော့ scene တွေကိုလိုက်ပြီးတော့ပြန်ဘယ်လိုပြောရမလဲကိုတစ်ပိုင်းချင်းဒီတစ်ပိုင်းပြန်ပြီးတော့ scene animation ပြုလုပ်တဲ့အခါမှာသုံးတာပါကျွန်တော်ဒီပထမဆုံး basic အနေမှာတော့ add နဲ့ update ပဲလိုပါသေးတယ်ကျွန်တော်တို့ပထမချိန်နဲ့ဒါလိုမျိုးချိန်နဲ့လိုမျိုးချိန်နဲ့အရင်ခတ်နေရဆိုရင်ကျွန်တော်နောက်တစ်နည်းကိုသုံးလို့ရပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးအနေနဲ့ချိန်စင်းချိန်လို့ပြီးသွားပါပြီဒါပေမဲ့ဒီလိုနေရာတွေချိန်ရတာအရင်ခတ်နေမယ်ဆိုရင်နောက်တစ်နည်းရှိပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ style မှာ watermark ကိုအသုံးပြုပြီးတော့mask နဲ့ဒီ9 grid rectangle ကိုအသုံးပြုပြီးတော့စင်းချိန်တဲ့နည်းပါအဲ့တော့ကျွန်တော် default tray တဲ့အရင်ဆုံးသွားမယ်ဒီလိုကိုယ့်ထဲမှာဒီလို style မရှိဘူးဆိုပါတော့ဒီ style ဆိုတော့ tab bar လေးမရှိဘူးဆိုပါတော့ကျွန်တော်တို့ window ထဲသွားလို့ရတယ် manage tray ထဲမှာ manage tray select ရှိမယ်တည်ကျင်တာရှိမယ်ဆိုရင် comment မှာရေးခဲ့ပေးနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်